ဒီကနေ့သာသနာတော်နေ့2568နှစ်မြန်မာတက္ကရာ1386ခုနှစ်ခရစ်နှစ်10ရက်6လ2024အင်္ဂါနေ့ရန်ကုန်တိုင်းဒေသကြီးတကုံမြို့တောင်ပိုင်းမြို့နေ့အမှတ်104ရက်ွယ်ရှိုးဝဝင်းကျောင်းမုတ်ကုတ်ဝိပဿနာဓမ္မရေးသားကြီးတွင်မိမိတို့တက်ဆွမ်းသည်မြလူတန်းပူဇော်ကြသည့်အလူရှင်မိသားစုပေါင်းတော်ကောင်းများကတော့နှစ်ဖက်သောမိဘများအားအထူးဤစု၍အလူဒာယကာယီဥခင်မောင်တန်းအလူဒာယီကာမာယီတော်ဤကျွေသာယရဏမောင်အောင်ခိုင်မမျက်မိုးစင်ဤယရဏမောင်ခန့်စီသူမိသားစုအပေါင်းတော်ကောင်းတို့မှရှိုးဝဝင်းကျောင်းမုတ်ကုတ်ဝိပဿနာဓမ္မရေးသားဤအတွင်မှလာစဉ်နိုင်လာစဉ်နိုင်တလလျင်နှစ်ရက်တိုင်းနှစ်ရက်စီနှစ်ရက်စီတို့ကိုနေဆွဲနှင့်နေအချိုးပွဲရီမှန်းလျက်စကတ်လူတန်းပူဇော်ခြင်းရေကဲမုံတို့ကိုစကတ်လူတန်းပူဇော်ခြင်းနောက်တရား68ကျိန်တရား69ကျိန်မြောက်စီအလူနှင့်နေဆွဲကုသိုလ်တရား68ကျေးမြောက်စီအလူနဲ့နေစွန်းအလူဖြစ်ပါတယ်တလားလျင်တသိန်းကျက်စီစီအလူနေနဲ့တူလာခဲ့တာအခုတရား68ကျေးဖြစ်သွားပါပြီတရား69ကျေးတရား69သိန်းမြောက်အလူတော်ဖြစ်ပါတယ်လာစဉ်မပြည့်လူတန်းလာခဲ့တာ169ကျိန်တိုင်အောင်ရှိတော့ပါပြီ169သိန်းမြောက်အလူနဲ့မိမိတို့တက်ဆွမ်းသည်မြတ်နေဆွမ်းနဲ့နေချိုးပွဲလေလူတန်းနဲ့ဈေးအလူလေလူတန်းနဲ့ပုံခဲဝယ်ဩစဉ်တို့ကိုလေလူတန်းနဲ့အွန်လိုင်းတရားအလူဖြစ်လေပဲအစဉ်မပြတ်လူတန်းပေးကြတယ်အလူဒါယကမှမိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်ဒီနေ့လူရှင်နေနဲ့အတူထပ်မံပြီးတော့လူတန်းပူဇော်ကြတဲ့လူရှင်မိသားစုပေါင်းတော်ကောင်းများကတော့မက္ကီတီကျွေမိသားစုပေါင်းတော်ကောင်းတို့မှာမက္ကီတီကျွေဤ52နှစ်ပြည့်မွေးနေ့အလူဖြစ်ကော်ဖီမွေးနေ့မုံတို့ကို USA နိုင်ငံကနေပြီးတော့မွေးနေ့အလူဖြစ်လှမ်းပြီးတော့လူတန်းတာဖြစ်ပါတယ်ကော်ဖီနေတကွာမုံပုံတို့ကိုလှမ်းပြီးတော့မွေးနေ့ကုသိုလ်အဖြစ် USA ကနေပြီးတော့လှမ်းပြီးတော့လှူဒန်းတဲ့အလူဖြစ်ပါတယ်။အာယုံစွမ်းကိုရီမှန်းပြီးတော့လှူဒန်းပူဇော်ကြသည့်အလူရှင်မိသားစုပေါင်းတော်ကောင်းများကတော့ကျောင်းတန်ကြီးကမှဒေါ်နွေရင်ဝင်းသာယရနာကိုရဲမပန်းဤမွန်မောင်ခွန်ခိုင်ဦးနှင့်နုဝေစတို့မိသားစုပေါင်းတော်ကောင်းတို့မှအယုံစွန်းအယုံချိုးပွဲအတွေ့ကြီးမှန်းလျက်စက္ကန့်လူတန်းပူဇော်ပါတယ်နောက်ထပ်ထပ်မံပြီးတော့လူတန်းပူဇော်ကြသည့်အလူရှင်မိသားစုပေါင်းတော်ကောင်းများကတော့အလူဒာယီကာမာယီဒေါ်ခင်သိမိသားစုအလူဒာယီကာမာယီဒေါ်နန်းသူမိသားစုအလူဒာယီကာမာယီဒေါ်ညွန့်ယီမိသားစုပေါင်းတော်ကောင်းတို့မှတရားစုစေပရိသပင်အလူတော်တို့ကိုလည်းပဲဒီကနေ့စက္ကန့်လူတန်းပူဇော်ကြမှာဖြစ်ပါတယ်။နောက်အလူတန်ဤကမ္မဤဒေါ်သိန်းကြီးပိသားစုအပေါင်းတော်ကောင်းတို့မှလည်းပဲနတ်စင်မပြည့်အာစိနကံစုဘူးစေအလူစသည်တို့ကိုမိမိတို့တက်ဆွမ်းသည်မြတ်လူတန်းပူဇော်ကြတယ်အလူတော်ကတော့အလူဒာယီကမာယီဒေါ်သိန်းကြီးသာယရဏကောင်းပိုင်မတသက်မွန်မြေယရဏမောင်ဟိတ်ထနှင့်အောက်ကပါမိသားစုပေါင်းတော်ကောင်းတို့မှမိမိတို့ကိုယ်တိုင်လည်းပဲစွန့်သင်ငန်းကြောင်းစီပစ္စည်းလေးပါလူတော်ငွေ2သိန်းကျပ်စီနဲ့လာစင်မပြည့်လာစင်နိုင်လာစင်နိုင်2သိန်းကျပ်စီတို့ကိုမိမိတို့ကိုယ်တိုင်လည်းပဲလှူဒန်းပါတယ်အပစင်နိုင်လဲစွန့်ကြင်လူတဲ့နေခေပွဲပေါ်စင်ဒီအဖျော်ရည်ဒီတီရှူဘူးဒီစသည်ဖြင့်အမြဲထာဝရလူတဲ့နေကြတဲ့အလူရှင်မိသားစုတွေဖြစ်ကြပါတယ်။နောက်ထပ်ထပ်မံပြီးတော့စတုပစ္စည်းအာစိနကံစုဝစီအလူအလုံးလည်းပဲ6သိန်း
ရှစ်တောင်း၃တောင်း၅၀၀ကျပ်တူတို့ကိုအဲဒီဝါကြီးတော်သိန်းကြီးမိသားစုတို့နဲ့အတူမိမိတို့တက်ဆွမ်းသမျှဆေးအလူတို့ကိုလည်းပဲလူတန်းပူဆောပါတယ်နောက်ထပ်ထမ်းပြီးတော့ယခုကိုလာပိုင်းအတွက်အဲဥဇိုးဝင်းဒေါ်မတ်လိုက်ရှောဝင်းရွှေဆိုင်မိသားစုပေါင်းတော်တော်ကောင်းတို့မှလည်းပဲအာယုံစွမ်းအလူဆိုပြီးတော့လာစင်၂တောင်းကျက်စီ၂တောင်းကျက်စီနဲ့လာစင်မပြေ လူတန်းပူဇော်ကြပါလေအာယုံစွမ်းအတွေ့ရှိမှန်ပြီးတော့လူတန်းညာတာဖြစ်ပါတယ်နောက်ထပ်ထပ်မှန်ပြီးတော့ဖခင်ကြီးဦးကျော်မောင်အထူးရည်စုပြီးသမီးယရနာမညွန်ဝေကိုုံစုံဆိုင်မိသားစုပေါင်းတော်ကောင်းတို့မှလည်းပဲလာစဉ်လာစဉ်အာယုံစွမ်းလူတော်မွေ၂000ကျပ်တို့ကိုစက္ကန့်လူတန်းပူဇော်ပါတယ်နောက်မန်ဝေးဤဝါမိသားစုပေါင်းတော်ကောင်းတို့မှလည်းပဲ စွန့်ချိုင်အတွဲဆိုပြီးတော့စနေနေ့တိုင်းစနေပထမပတ်မှာလာစဉ်လာစဉ်လူတော်ငွေ1000ကျပ်တို့ကိုဒါစွန့်ချိုင်အတွဲလာစဉ်1000ကျပ်1000ကျပ်စွန့်ချိုင်ကိုရည်ရွယ်ပြီးတော့လူတန်းပူဇော်ကြတဲ့အလူရှင်မိသားစုတွေဖြစ်ကြပါတယ်နောက်ဦးတန်ညောင်းတော်ညိုမိသားစုပေါင်းတော်ကောင်းတို့မှလည်းပဲ လာစဉ်လူတော်ငွေ1000ကျပ်စီ1000ကျပ်စီတို့ကိုစက္ကန့်လူတန်းပူဇော်ပါတယ်ဥပုသေယောဂီတော်စင်တွေကလည်းပေါင်းစုပြီးတော့2500ကျပ်တို့ကိုစက္ကန့်လူတန်းပူဇော်ကြပါတယ်ယနေ့အလူရှင်မိသားစုတွေမိမိတို့လက်စွမ်းသမျှလူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနှင့်ဆက်ဆက်ပြီးတော့အနုမောဒနာတရားတစ်ပုဒ်တို့တို့ကျေးဇူးပြုပေးပါမယ်ကံကောင်းကြပါစေတရားတော် ပါတရားလေတကယ်ပါပါတရားပါပါတရားပါပါတကယ်အလူရှင်မိသားစုတွေမိမိတို့တက်ဆွမ်းသမျှလူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနဲ့ဆက်ဆက်ပြီးတော့အနုမောဒနာတရားတို့တို့ကျေးဇူးပြုပေးရမယ်ဆိုရင်ဒီနေ့အလူရှင်မိသားစုတွေနဲ့အားလုံးသောဥပုသ်တွေအားလုံးသောတရားနာပရိသတ်တွေကံကောင်းကြပါစီဆိုတော့ ကံကောင်းကြပါစီလို့ပြောရင်ဦးဇနုဘုရားဘာသာဝင်သရောစင်တွေကအကျိုးပြီးကောင်းတာကိုသွားပြီးတော့မြင်နေတတ်တယ်အဲ့တော့အကျိုးပြီးကောင်းတာကိုဦးဇနုကမြတ်တော်ဖြစ်ကံကောင်းတယ်လို့ဒီလိုမြင်တာပေါ့နော်ဒါလည်းမှားသလားဆိုတော့မမှားပါဘူးတကယ်ကတော့ကံဆိုတာအကျိုးတရားလားအကြောင်းတရားလားအဲ့တော့ ကံဆိုတာကအကြောင်းတရားအဲ့ဒီအကြောင်းကံကောင်းမှအကျိုးပေးလေကောင်းမှာပေါ့နော်အဲ့တော့အကျိုးပေးကောင်းဖို့ရာအတွက်ကဘာကောင်းအောင်လုပ်ရမလဲအကြောင်းကံကောင်းအောင်လုပ်ရမှာဟောအကျိုးပေးကောင်းဖို့ရာအတွက်အကြောင်းကံကောင်းအောင်လုပ်ကြရမယ်အဲ့တော့ကံလို့ပြောတဲ့ခါမှာကံဆိုတာဘာပြောတယ်လို့မြင်ရင် တို့တကယ်ကမှာပေါင်းတော်ကောင်းတို့ကဘယ်လိုနားလေထားတယ်ဆိုတာကတော့ဦးဇင်းမြတ်တာအသိနိုင်မှုပေါ့မိမိတို့ကိုယ်တိုင်ပဲအဲတိမဲမိမိတို့ကိုယ်တိုင်ပဲနားလေမဲအဲ့တော့ကံဆိုတာကိုဒီနေရာမှာရိုးရိုးတန်တန်ကလေးအားလုံးနားလေအောင်ဦးဇင်းမြတ်ပြောပြပေးရမယ်ဆိုရင်ကံဆိုတာကကာယကံဝစီကံမနောကံ ကံဆိုတဲ့နေရာမှာကံဘယ်နှမျိုးလဲ၃မျိုးပါဗျာဟုတ်ပါဘူးကာယကံဝစီကံမနောကံပါဗျာအဲ့တော့အဲ့ဒီ၃မျိုးတွေမှာကာယကံနဲ့ကာယကံမလို့ခေါ်တယ်ကာယရဲ့ကံမရဲ့နှမျိုးတွဲပြီးတော့ကာယကံမကိုဘယ်လိုခေါ်လဲကာယကံလို့ခေါ်တာကာယဆိုတာကကိုယ်ဖြစ်မိမိရဲ့ ကိုယ်ဖြစ်ဒီခန္ဓာကိုယ်ကြီးကိုပြောတာကာယဆိုတာဒီခန္ဓာကိုယ်ကြီးဖြစ်ကံမဆိုတာကပြုတ်လုပ်လိုက်တာကာယကံမဆိုတာဒီကိုယ်နဲ့ပြုတ်လုပ်လိုက်တာကြီးကိုကာယကံမကာယကံလို့ဒီလိုခေါ်တာကိုယ်နဲ့ပြုတ်တာကိုမလို့ခေါ်လဲကာယကံလို့ခေါ်တာဝစီဆိုတာကနှုတ်ဖြင့်ကံမဆိုတာကတော့ပြုတ်လုပ်တာ ဝစီကံမဆိုတာကနှုတ်ဖြင့်ပြုလုပ်တယ်တဲ့နှုတ်ဖြင့်ပြုလုပ်တယ်ဆိုတာကတော့ဒါနှုတ်ဖြင့်ပြောဆိုတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နှုတ်ကတော့ပြောဆိုလိုက်တာဒီပြုလုပ်တယ်ဆိုတဲ့အဓိပ္ပာယ်ရောက်သွားတယ်ဒါကြောင့်ဒီမှာလေးပဲဝစီကံမနှုတ်ဖြင့်ပြောဆိုခြင်းလို့ဒါကတော့ကိုးစီလေးပါတယ်
Nopin yo soda go to park and a day. Was he can look for? Say, take any gen twee bigo, you look down with your paloco. Banoka. Who nep you look like daga? No nep yo soda ga. Was he can mafia? Say, gen twee daga? Banoka. Era palo calling me can look. Can soda kaya can? Was he can? Banoka. Who nep you yare can? No nep you are a can? Say, nep gen twee are a can? Era can look. Era can look. Yore, soro. Can Gonya vazi, soro. Can Gonya vazi, sui. Gonya make can up and about. Hakanile, Kaye can, Wesi can, Mano can, no corre, can banaba go on. A candoma go on. Can Gonya vazi, sura. Kaye can lay Gonya vazi. Wesi can lay Gonya vazi, Mano can lay Gonya vazi. เอ้าก้านก้าวญาบาสิรู้ပြောတာกายะก้านก้าวญาเมย์สุยกายะก้านเนี่ยอ๋อปานาติปาตะจุโลนาติเอ้อกาวเนี่ยกายะก้านน่ะไม่กาวเนี่ยกายะก้านกาวเนี่ยกายะก้านญาอะไณาทานาริกูจุโลณีจาดาริตรอกาวญาอีไม่ปี้ดาริยูณีจาดาริไม่ปี้เว้เนี่ยยูณีจาดาริกะเอ้อกาวเนี่ยกายะก้านน่ะไม่กาวเนี่ยกายะก้าน เออตรอกองใหญ่กามิตุเมษาสาราริกูจุโลณีรากาก็มะก้องเนี่ยกายะกันเบปานาติปาตากันแลมะก้องเนี่ยกายะกันอะไณาทานะกันแลมะก้องเนี่ยกายะกันกามิตุเมษาสาระกันแลมะก้องเนี่ยกายะกันเอริมะก้องเนี่ยกายะกันนี่กูช่องมะก้องเนี่ยกายะกันนี่ဖြစ်มาครับพระบาทปานาติปาตาแลช่องနိုင်အောင်ယူစားရမယ်အဋိဏာဌာနလဲ Shao Nai on Yuzayame, Kamitumi Sansarale, Shao Nai on Yuzayame, Erasui in Option, Magone, Kayagani, who shall be or Gone, Kayagani, who sound like the Kajiro, Kangong Dwabi. Pagongwa Kangong Dwari, Muta Wata, Gone, Kana, Magone, Kane, Mahoda, Biolaida, Lulu, Gili, Biochalaida, Nayan, Tayan, and Muta Wata, Tusia, you would you don't like that. Nien Tayene, Mahodari, Mahmanari, Bionira, the Mutawara, Tusiaji, Wazigan, Tusiaji, Junonida. Mahode, Treni, Bio, Mahode, Adeni, Bio, Mahodari, Yi, Mahodari, Bio, Arari, Aloha, Mutawarari. Eri Mutawaras, Ragonekan, and Magonekan. Magonekan, Eri Magonekan, Ego Biloni, Dakamagoni Dabe. เออญั่นเนี่ยกันนี่กูปิゅณีดากันญั่นนี่ดาเวสู้เดกันนี่กูปิโลนี่เลยเวกันสู้นี่ดาเวไอ้တော့มุตาวาดาริกูอัตตะไหนซုံးไม่ช่องอ่ะมาล่ะช่องปิตุณวาสาตะยงเนี่ยตะยอกกုံไตตาริไม่ช่องอ่ะมาล่ะช่องกုံไตนันดิเอกုံไตนีราดิกันก้องนี่ดาล่ะกันสู้นี่ดา มหุฏฐาริมหมั่นนาริปโยณีราติกั่นก้องณีราละกั่นซูณีมหุฏฐาริมหมั่นนาริปโยกွင့်ยะเยอะกั่นซูล่ะเวงามหุฏฐาริปโยกွင့်ยะล่ะกั่นซูไล่ตางามหมั่นนาริปโยกွင့်ยะไล่ตากั่นซูไล่ตาเอ้อตริมทายะมาล่ะทายะมาทายะมา ဘုဒ္ဓဝါဒပိတုနာဝါစာဂုံတိုက်တာဒီပရုဒ္ဓဝါစာဉာဏ်ဉာဏ်ထန်တန်ဒီပြောဆိုတာဒီဒါတွေကကံကောင်းတာတွေလားကံဆိုးတာတွေကံဆိုးတာပါဗျာတန်ဖတ်ပလပါအတိပဲမရှိတဲ့အနှစ်သာရကင်းမဲ့တဲ့ဇာတ်တွေပြောနေတာကလည်းကံကောင်းနေတာလားကံဆိုးနေတာကံဆိုးနေတာတဲ့အဲ့တော့ဘုဒ္ဓဝါဒရဲ့ပိတုနာဝါစာရဲ့ပရုဒ္ဓဝါစာရဲ့တန်ဖတ်ပလပရဲ့ဆိုပြီးတော့တဲ့ဝစီကံဒီအဲ့ဒီတော့ ဆိုးတဲ့ဝစီကံนี่ရှိတယ်အဲ့ဒီဆိုးတဲ့ဝစီကံนี่ကိုတော်ကောင်းများကပြုလုပ်နေရင်အဲ့ဒါဝစီကံဆိုးနေတယ်လို့ခေါ်တယ်အဲ့ဒီဆိုးတဲ့ဝစီကံนี่ကိုရှောင်ကျင်မှတ်တာလင်ဝစီကံကကောင်းသွားမှာဒါမှကံကောင်းသွားမှာမနောကံနဲ့အဘိဇာသူများတွေကြည်ပွားနေတာတိုးတက်နေတာအောင်မြင်နေတာကိုကြည်ပြီးတော့ကိုကအိုးဝိတ္တမလောဘတွေနဲ့ဝမ်းမမြောက်နိုင်ဘူး သူများတွေချမ်းသာနေတာကိုကြည့်ပြီးတော့ကိုကဝမ်းမသာနိုင်ဘူးတရကောင်းမြတ်မူရိတာမပွားနိုင်ဘူးဆိုတာဝိသမလောဘကြီးဖြစ်နေတာ
เอออภิสสาโลขอเด้เอริอภิสสาอภิสสายินเนี่ยณะลงเนี่ยผิดยินเด้เอ้อตรงเนี้ยพี่อภิสสาโซรามโนกันเมไอ้รอตุเนี้ยปิสิโกมตยาทะเพิ่นโลจินเนี่ยสิทธิ์ผิดทวาบีโซยินอภิสสาผิดทวาบีโซยินถ้ามโนกันอกุตุดุสิยะจีโซรอถ้ากันก้องตัวละกันซู้ตัวเอ้อซู้เด้มโนกันเมีย ပြပါဒတဲ့သူတော်ဘာဒီပျက်စီးရပျက်စီးကြောင်းဆင်းရဲရဆင်းရဲကြောင်းဒုက္ခရောက်ရဒုက္ခရောက်ကြောင်းကိုကြံစီနေတဲ့ပုဂ္ဂိုလ်ဒီတော်ကောင်းမြတ်ကြံစီနေကြတာဒီမရှိနိုင်ဘူးလားသူတော်ဘာဒီကိုပျက်စီးအောင်ဘယ်လိုလုပ်ရရင်ကောင်းမလဲဒုက္ခရောက်အောင်ဘယ်လိုလုပ်ရရင်ကောင်းမလဲအဲ့တော့ဘယ်လိုဒုက္ခပေးလိုက်ရရင်ကောင်းမလဲဘယ်လိုနှိပ်စေရရင်ကောင်းမလဲဆိုပြီးတော့မြန်ပျက်စီးရပျက်စီ
kan ni ne pyo ro mano kan ai ro bya ba da lo kho de mano kan ha kaung ne kan la su de kan su de kan ma bya ai ro pyesi ya pyesi chang chen si ni de so de ga ai ra mano kan su ni da bo ai ra kan kaung daw da la kan su daw da kan su daw da bya tu ro ba ni pyesi ya pyesi chang chen si ni lo ga ro aku ချွေဝင်းကြောင်းတိုက်ခြင်းမှာဥပုပ်လာဆောင်ရင်းတဲ့တောင်မှာသူတော်ဘာဤပျက်စီးရပျက်စီးကြောင်းကြံစည်နေရင်ဓမ္မဟိုနေမှာတရားမှတ်ရင်းနဲ့ကြံစည်နေရင်တောင်မှာဖြာပါရဖြစ်နေတယ်အဲ့ဒါကံကောင်းနေသလားကံဆိုးနေတယ်ကံဆိုးနေတာမိစ္ဆာဒိဋ္ဌိဖျားကိုွယ်လို့အကျိုးမရှိဘူးကွာတရားကိုွယ်လို့အကျိုးမရှိဘူးကွာတန်ဃာတွေကိုွယ်လို့အကျိုးမရှိဘူးကွာဆိုတာတခြားလားမိစ္ဆာဒိဋ္ဌိအဲယရနာသုံးပါးရဲ့ဂုံဒီလည်းမယုံတော့ဘူးကံနဲ့ကံရဲ့အကျိုးပြီးကောင်းတာလို့ရင်ကောင်းကျိုးရတယ်ဆိုတော့အလကားမင်းတို့မြောက်ပေးတာကွာမဟုတ်ဘူးအဲ့ဒါတွေကဆိုတာတွေကဒါမှန်တဲ့အယူလားမှားတဲ့အယူပါဗျာအဲမှားတဲ့အယူတွေမိဘကိုလည်းပဲအဲ့တော့မိဘကိုလည်းပဲဂျေဇူးတင်စီရမလို့ဘူးဂျေဇူးဆတ်စီရမလို့ဘူးဆိုတဲ့အယူတွေဟာမှန်တဲ့အယူလားမှားတဲ့အယူအလကားနောက်ဘဝဆိုတာအလကားပဲဘယ်စီမှန်းတော့မသိလှုပ်ချင်အောင်လှုပ်စိတ်မရှုပ်နဲ့ဆိုတဲ့အယူတွေဟာမှန်တဲ့အယူလားမှားတဲ့အဲ့ဒါမှားတာကမိစ္ဆာယူဆွဲတာကဒိဋ္ဌိဆိုတော့ဗာဒိဋ္ဌိလေမိစ္ဆာဒိဋ္ဌိပါဗျာအဲ့ဒီလိုမိစ္ဆာဒိဋ္ဌိမြန်ဖြစ်နေရင်အယူမှားနေရင်ကံကောင်းနေသလားကံဆိုးနေသလားကံဆိုးနေတာပါဗျာအေးအဲ့ဒီတော့ကံဆိုတဲ့နေရာမှာကာယကံဝစီကံမနောကံကာယကံလည်းမဆိုးပါစေနဲ့ကောင်းပါစေဝစီကံလည်းမဆိုးပါစေနဲ့ကောင်းပါစေမနောကံနေလေမဆိုးပါစေနဲ့ကောင်းပါစေအဲ့ဒါမှသာလျှင်ကံကောင်းမှာပေါ့ကာယကံဝစီကံမနောကံနေကောင်းကြပါစေအဲ့တော့ကာယကံဝစီကံမနောကံနေကောင်းမှအဲ့ဒီကံနေကောင်းမှအကျိုးပေးရလေကောင်းမှကာယကံဝစီကံမနောကံဆိုးရင်အကျိုးပေးလေဆိုးတတ်တယ်တဲ့အဲ့တော့အကျိုးပေးကောင်းခြင်းရင်ဘယ်ကံနေကောင်းမှာကာယကံဝစီကံမနောကံနေကောင်းမှာအကျိုးပေးလေကောင်းမှာအကြောင်းကံကောင်းမှာအကျိုးပေးလေကောင်းမှာအကြောင်းကံကညံ့ရင်အကျိုးပေးလေညံ့တတ်တယ်အကြောင်းကံဆိုးရင်အကျိုးပေးလေဆိုးတတ်တယ်တဲ့အဲ့တော့ကံဆိုးတယ်ဆိုတာဆိုးနေတဲ့ကံကြီးကိုပြုတ်ခွင့်ရနေတာပဲဆိုးနေတဲ့ကံကြီးကိုပြုတ်ခွင့်ရနေတာဆိုးနေတဲ့ကံကြီးကိုပြောခွင့်ရနေတာဆိုးနေတဲ့ကံကြီးကိုတွေးခွင့်ရနေတာကံဆိုးနေတာအိယာထဲမှာနေပြီးတော့နဖူးပေါ်လက်တင်ပြီးတော့ငါဘု து ဒုက္ခပြီးလျင်ကောင်းမလဲဘု து နှိမ့်ဆက်လျင်ကောင်းမလဲဆိုပြီးတော့တွေးနေရင်အဲ့ဒါမနောကံကောင်းနေတာလားမနောကံဆိုးနေတာအေးရတဲ့နေရင်ထိုင်ရင်နဲ့အေးမရဖတ်မရကန်ဆိုးနေတာ။အော်အေးရတဲ့မှာနေနေရင်နဲ့ကိုယ်ကမေတ္တာလေးပို့ပြီးတော့နဖူးပေါ်လက်တင်ပြီးတော့အိတ်မပြောလို့မေတ္တာပို့နေရင်ကဲကန်ဆိုးနေသလားကန်ကောင်းနေ။ကန်ကောင်းနေတာဗျာ။အိတ်မပြောလို့ဆိုပြီးတော့ဝင်လေထွက်လေလေးကိုမှတ်နေတယ်စိတ်ထဲကနေပြီးတော့ဝင်လေထွက်လေလေးမှတ်နေတယ်ဆိုတော့မနောကံကဆိုးနေသလားကောင်းနေ။အဲအဲ့ဒါကန်ကောင်းနေတာပဲ။ကံကောင်းနေဆိုတာတော်ကောင်းများကြီးဟိုတိုက်ကြီးတာကြီးနဲ့နေရာမှာကံကောင်းတာမဟုတ်ဘူးတိုက်ကြီးတာကြီးနဲ့နေပြီးတော့ဇောကျွေးတွေပြန်နေတယ်လူတွေတပုံကြီးအဲကွန်အလုံးပေါင်းမြောင်များစွာအောက်ကဇောကျွေးတွေပြန်နေတယ်တပုံကြီးချမ်းသာတိုင်းကံကောင်းနေမထင်လေရာထူးရှိတိုင်းကံကောင်းနေမထင်နဲ့ရာထူးရှိပြီးတော့ပူလောင်နေရင်လည်းဘယ်ကောင်းမလဲ
Khen gong ne su ra tu ra gong miya yi. Ka ye khen gong, we si khen gong, mano khen gong na gu ba gong ne lukwa. Khen gong ne. Gong ne ka ye khen biu kwen ya yi, khen gong na. Gong ne we si khen biu kwen ya yi, khen gong na. Gong ne mano khen tui kwen ya yi, khen gong na be. Ka ye khen le gong, we si khen le gong, mano khen le gong. E ra ma khen gong na. Kaya kan wazi kan mano kan nyan yin, kan nyan. Kaya kan wazi kan mano kan su yin, kan su ra be. Yi da jiao, kan kong ne sura, kaya kan wazi kan mano kan kong na wu, kan kong ne lu ko ra. Eri kan ni kong ma ta li, a ju bhi ri ga le, kong ma re, kaya kan wazi kan mano kan wu da kuwa kong on te yin, a ju bhi kong ma ya si lu, su ma dong le, kong ma be, su ma dong le kong ne. Su dong siya, malu ro hu de kuwa kaya kan wazi kan mano kan wu da kong on lo yin a chubi ka le kong ma be su dong ni siya dong malu a chong kong yin a chu kong ne a chong nyan yin a chu nyan da de a chong su yin kong chong lo ma kong chu ya ma nyan chong lo yin nyan chu ya da de su chong lo yin su chu ya da de yi da chong Chua wen chong dai ji ma aku upo di la la bi ro song tong nya re so ra pha lou ni ya le mi yin kan kaung aung lou ni ya upo di la song tong nya ra di pha kaung nyin lu la ja la ke chua wen chong dai ma la bi ro upo di la song tong ne kha ja ro ke ka ye kan le ma kaung mu la kan kaung na bo wa si kan ga le kaung ne upo song yin ne a tin ni thai pyo yin no be kaung ma le no a la so no wa si kan ga kaung daw la la so daw la ແຮອ່າແຈງລີເລັດໂຕປີໂອເອີ້ອະດິນດີບິໂອອຈິນດີບິໂອມະຫຸດາດີບິໂອຫຍັງເນາະເອີ້ອະກັນບາຜິດນີ້ຊູນີດາກັນຊູນີດາຄາແດໂຕຕີດົງນີ້ຈ້ອງຕີດົງນີ້ບິໂອບໍ່ອົງເຮບິໂອບໍ່ອົງເຮໂອອະດິນບິໂອໄລດີອະດິນບິໂອໄລສໍດາກັນກ້ອງນີ້ຈາລະກັນຊູນີ້ຈາລະກັນຊູນີ້ຈາດາກັນຊູນີ້ຈາລະນ້າມະເລແດປົກກູວ່າອັນນີ້ມະຫຸດາມະຫຸດາໂອບິໂອລະນ້າເລແດປົກກູວ່າເຮພຸນຍີຈ້ອງຍောက်ດົງມາງາຄູດູບໍ່ປິວຫຍັງເບເຊິງກໍປິວມາເລရှိတာကြီးရောက်တော့မှငါကုသိုလ်မပြုရင်ဘယ်ရှင်ပြုမလဲစကားတက်တလုံးပြောနေရတာတို့အိမ်မှာလည်းပြောနေရတာဘယ်မှာပဲဖြစ်ပြောလို့ရတယ်တရားဆိုတာကတရားစကံရောက်တဲ့အချိန်ရှိတာရောက်တဲ့အချိန်လေးမှာလွတ်လွတ်လပ်လပ်တရားမှတ်လို့ရတာဒီမှာမှအီအီချမ်းချမ်းနဲ့တရားနှလုံးသွင်းလို့ရတာတို့ရက်ွက်แท้ဆိုတာကဟိုဘက်ကစူးဒီဘက်ကစူးကိုကိုယ်တိုင်တရားလှုပ်ချင်တော်လဲလှုပ်ဖို့ရမလွယ်ဘူးမလွယ်ဘူးမလွယ်ဘူးအဲ့တော့အခုရှင်ဝဝင်းချောင်းတိုင်ကြီးဥပုဒ္ဒါစောင့်နေဆိုတာကုသိုလ်ရခြင်းလို့ကုသိုလ်ရခြင်းလို့ဆိုတော့ရတဲ့အချိန်ကလေးကိုလုပြီးတော့ကုသိုလ်ကိုမယူတာလားယူတာယူတာအဲ့ဒီလိုယူနေတာဟာဘာကောင်းနေတာကံကောင်းနေတာပဲကိုတက်နိုင်တဲ့တရားလေးနားလိုက်တရားလေးမှတ်လိုက်ဝိယဝဆကုသိုလ်တက်နိုင်တော့ယူလိုက်ကိုတက်နိုင်တဲ့ဝိယဝဆလေးယူသွားတော့လည်းပဲဒါကောင်းတဲ့ကာယကံဤကောင်းတဲ့ဝစီကံဤကောင်းတဲ့မနောကံဤဆိုတော့ဒါကံကောင်းတာပဲအဲ့တော့တမျက်စီလေးတစ်ချက်လဲတာကလည်းကံကောင်းတာပဲအမိုက်ကလေးတစ်ခုတွေးလို့ကောက်ပြီးတော့အမိုက်ဘုံနဲ့ထည့်သွားတာအဲ့ဒါကံကောင်းတယ်လို့ခေါ်တာဒါမကောင်းတဲ့ကံလားကောင်းတဲ့ကံလဲအဲ့တော့ကောင်းတဲ့ကံပဲအဲ့ဒီကောင်းတဲ့ကံဒီကိုတော်ကောင်းများကပြုလုပ်ကြမှသာလျှင်ကောင်းတဲ့အကျိုးတွေပြီးမှအဲ့ဒီကျတော့ကောင်းကျိုးရပါရစေလို့ဆုတောင်းစရာမလိုတော့ဘူးအဲ့တော့အရေးကြီးတာကကံကောင်းဖို့လိုတယ်ကံကောင်းရင်အကျိုးပေးကောင်းမယ်။ကံညံ့ရင်အကျိုးပေးညံ့မယ်။ကံဆိုးရင်အကျိုးပေးဆိုးတတ်တယ်လို့နားလေသဘောပေါက်ပြီးတော့ကိုပြုတဲ့ကံကိုတတိထားမယ်။ကာယကံကိုလည်းတတိထား၊ဝစီကံကိုလည်းတတိထား၊မနောကံကိုလည်းတတိထား။ဘသူတွေဘာပဲဖြစ်ဖြစ်ကိုကာယကံမညံ့စင်နဲ့။ကိုဝစီကံလည်းမညံ့စင်နဲ့။ကိုမနောကံလည်းမညံ့စင်နဲ့။ဘသူညံ့ညံ့ကိုကံမညံ့စင်နဲ့။ဘသူဆိုးဆိုကိုကံမဆိုးစီနဲ့ကိုကံဆိုတာကာယကံဝစီကံမနောကံကာယကံလည်းမဆိုးစီနဲ့ဝစီကံလည်းမဆိုးစီနဲ့မနောကံလည်းမဆိုးစီနဲ့ဘသူဆိုးဆိုသူဆိုးတာကသူ့အပိုင်းဒါပေမဲ့လို့ကိုကံတော့မဆိုးစီနဲ့အဲ့တော့ဘသူကမိုက်မိုက်ကိုကံကမမိုက်စီနဲ့အဲ့တော့နားလေထားရမှသဘောပေါက်ထားရမှကံဘယ်နှပါအကံဒီလေကာယကံဝစီကံမနောကံဆိုပြီးတော့ကံသုံးပါရှိတယ်အ
အဲ့ဒီကံသုံးပါးရှိတဲ့အထဲမှာကာယကံနဲ့ဝစီကံလို့ခေါ်တဲ့ဒီကံနှစ်ပါးကိုတော့တီလာကထိန်းတာကာယကံနဲ့ဝစီကံကိုဘယ်သူကထိန်းတာမနောကံကိုကြတော့တမာရီကထိန်းတော်လာတမာရီတီအောင်ကြိုးစားရင်မနောကံမှာကောင်းသွားပြီတီလာနဲ့ပြည့်စုံအောင်ကြိုးစားရင်ကာယကံလည်းကောင်းပြီဝစီကံလည်းကောင်းပြီတီလာလုံးညောအောင်ဆောင်ထိန်းလိုက်တာနဲ့ဘယ်ကံဒီကောင်းတာကာယကံလည်းကောင်းဝစီကံလည်းကောင်းမန်အဲ့တော့တမာရီနဲ့ပြည့်စုံအောင်ကြိုးစားလိုက်ရင်ဘယ်ကံမှာကောင်းသွားပြီမနောကံမှာကောင်းသွားပြီမနောကံမှာကောင်းသွားပြီမကောင်းတာမတွေးတော့တမာရီအားကောင်းတဲ့ပုဂ္ဂိုလ်ကမကောင်းတာမတွေးတော့ဘူးအနောကံမှာကောင်းသွားပြီအဲ့ဒါဆိုရင်သီလနဲ့ပြည့်စုံရင်ကာယကံကောင်းမယ်ဝစီကံကောင်းမယ်တမာရီနဲ့ပြည့်စုံရင်မနောကံမှာကောင်းမယ်ပညာနဲ့ပြည့်စုံရင်တော့အတိုင်းထက်အလွန်ပေါ်အကုန်ကောင်းသွားပြီအဲ့ပညာနဲ့ပြည့်စုံရင်အဲသောတာပတ္တိမဲ့ပညာနဲ့ပြည့်စုံရင်ဒိဋ္ဌိဆိုတဲ့ကိလေသာတရားစုမရှိတော့ဘူးဝိသိကိစ္စလို့ခေါ်တဲ့တရားစုလည်းမရှိတော့ဘူးသီလံပရပရမတလို့ခေါ်တဲ့တရားစုတွေလည်းလုံးဝပယ်နိုင်သွားပြီဒိဋ္ဌိဝိသိကိစ္စသီလံပရပရမတလို့ခေါ်တဲ့အပေကြစီနိုင်တဲ့ကိလေသာတရားစုတွေကိုပညာသောတာပတ္တိမဲ့ပညာပယ်တတ်လိုက်ပြီကာမရာဂနဲ့ပဋိကလို့ခေါ်တဲ့ကိလေသာနှစ်မျိုးကိုတော့ဖြင့်အယုတ်တရားနှစ်ပါးကိုတော့ဖြင့်တဂရဂามိမေပညာကပယ်လိုက်ပြီအဲနည်းနည်းပယ်တယ်ကာမရာဂနဲ့ပဋိကကိုအနာဂามိမေပညာရမှာလုံးဝအကျွမ်းမဲ့ပယ်တယ်အရဟတမေပညာကတော့ကိလေသာအလုံးကိုအကုန်လုံးကိုပယ်နိုင်သွားပြီယုံညံ့တဲ့တရားတွေကိလေသာဆိုတာမြင့်မြတ်တဲ့တရားလားယုံညံ့တဲ့တရားဒီကောင်အလွန်အမတန်မှယုံမာတဲ့ပုဂ္ဂိုလ်ပဲဒီပုဂ္ဂိုလ်အလွန်ယုံမာတဲ့ပုဂ္ဂိုလ်ပဲလို့ပြောတာအဲ့ဒီလိုယုံမာတယ်ဆိုတာလူကယုံမာတာလားကိလေသာယုံမာလားကိလေသာယုံမာတာပါဟဲ့ကိလေသာယုံမာတာသူ့ရင်ထဲမှာရှိနေတဲ့ကိလေသာယုံမာတာအဲ့ဒီကိလေသာကိုပယ်လိုက်ရင်အဲ့လူရဲ့လည်းမယုံမာတော့ဘူးဘယ်သူကမှမယုံမာတော့အဲ့တော့ကိလေသာရှိချလို့ယုံမာကြတာကိလေသာမရှိရင်ဘယ်သူမှမယုံမာဘူးတဲ့အဲ့တော့ကိလေသာဆိုတာယုံမာစေတဲ့တရားယုံမာတဲ့တရားပဲအဲ့တော့အခုအရဟတမေအရဟတဖို့မျက်မှောက်ပြုသွားရင်အယုတ်တရားတွေအကုန်လုံးကိုပယ်တတ်နိုင်သွားပြီအဲ့ဒီအယုတ်တရားတွေအကုန်လုံးကိုချိန်မှုန်းပြစ်တာအရဟတမေဉာဏ်ကမှအယုတ်တရားတွေအကုန်လုံးကိုချိန်မှုန်းပြစ်နိုင်တာအဲ့ဒီဉာဏ်မှမရသေးရင်ယုံမာတဲ့တရားတွေရင်ထဲမှာကျန်းနေအောင်မှာပုရုဇဉ်ဒီမှာယုံမာတဲ့တရားတွေမရှိကြတာလားရှိကြတာပုရုဇဉ်မှရင်ယုံမာတဲ့တရားရှိတယ်အနည်းနဲ့များတော့ရှိတယ်အဲတော့လုံးဝကင်းစင်တဲ့ပုရုဇဉ်ဆိုတာမဖြစ်နိုင်ဘူးတဲ့အဲတော့သောတာပန်ဖြစ်ရင်ယုံမာတဲ့ကိလေသာတရားတွေယော့သွားပြီတဂရကံကပိုယော့တဲ့အနာကံဆိုရင်ပိုယော့ယဟနာဆိုရင်အကုန်ယော့အဲ့ဒီလိုမျိုးယုံမာတဲ့တရားတွေကိုအကုန်လုံးအရဟတမေကံမှာအကုန်လုံးပယ်နိုင်တာပုရုဇဉ်ဒီရဲ့အတိဉာဏ်ပညာဟာဘေကိတိတာကိုမှအကျွမ်းမဲ့မပယ်နိုင်ဘူးတရင်ကတခဏပဲပယ်နိုင်တယ်လို့မှတ်ပါအဲ့ဒီလိုကိလေသာတရားစိုးတွေယုံမာတဲ့တရားတွေကိလေသာတရားတွေကိုပယ်တတ်နိုင်ဖို့ရာအတွက်ဆိုရင်ပထမဦးဆုံးကတော့သီလနဲ့ပြည့်စုံအောင်ကြိုးစားရမယ်ဒုတိယတမာရီနဲ့ပြည့်စုံအောင်ကြိုးစားရမယ်တတိယပညာနဲ့ပြည့်စုံအောင်ကြိုးစားရမယ်သီလနဲ့ပြည့်စုံရင်ကာယကံကောင်းသွားပြီဝစီကံကောင်းသွားပြီကာယကံနဲ့ဝစီကံနဲ့ကောင်းသွားတာဒီဘာနဲ့ပြည့်စုံလို့သီလနဲ့ပြည့်စုံလို့ကာယကံနဲ့ဝစီကံမကောင်းသေးဘူးဆိုတာဘာနဲ့မပြည့်စုံလို့သီလနဲ့မပြည့်စုံလို့သီလနဲ့ပြည့်စုံရင်ကာယကံကောင်းဝစီကံကောင်းတမာရီနဲ့ပြည့်စုံရင်မနောကံမှာကောင်းပညာနဲ့ပြည့်စုံရင်တော့လုံးဝအကျွမ်းမဲ့ကောင်းမယ်အဲ့ဒါကြောင့်လုံးဝအကျွမ်းမဲ့ကောင်းဖို့ရာအတွေ့ကံကောင်းဖို့လိုတယ်ပါတယ်လေဒါကြောင့်ရှင်ဩဝင်းเจ้าကယောဂီသရောစင်ဒီကောအလုံးသောတရားနာပရိသတ်တွေကောမြန်မာနိုင်ငံသူနိုင်ငံသားတွေကောကဘာသူကဘာသားတွေကောအလုံးကိုဒီကနေ့အဲမေတ္တာနဲ့ရှင်နဲ့တရားလေးတစ်ပုဒ်ကျေးဇူးပြုပေးပါတယ်ဗာတရားတယ်ကံကောင်းကြပါစေတနိုင်ငံလုံးပါတယ်လေကံကောင်းကြပါစေတစ်ကမ္ဘာလုံးပါတယ်လေကံကောင်းကြပါစေ
kong ya me kan ga kaya kan wesi kan mano kan lo kho de a ri kan ni kong yin da a chu bi ga le kong twa bi lo a ra ga le ko ti si chin lo di ti ya le ne jesus pyu pi ba de a long do a lu shin mi ta su ri a long do dhamma mai swi ti ya na paritat twi kaya kan ni le kong wesi kan ni le kong mano kan ni le kong pi lo ဒုက္ခ ခန္တိန် ချုပ်ငြိမ်း ရ အမှန် မျက်နှာပံကို လင်းမြန် စွာ မျက်မှောက် ပြု နိုင်냐သည် ပုဂ္ဂိုလ်တု ပုဂ္ဂိုလ်မြတ် ကြီးတွေ ဖြစ် ကြပါစေ လို့ ဆန္ဒ ပြု ရင် အပ္ပမဒိနာ မမိမလျော မဘော မတန် ထက်တန် သော အပ္ပမာရ တတိတရား ဖြင့် တံပါတိထ ကိုစီကိုငှ ပြည့်စုံ နိုင်냐ပါစေကုန်တတိ